ီခေါက်တက်ဆက်ပြီးသွားမဲ့တဲ့အကြောင်းအရာကတော့စောမြို့နယ်စံရွာတိုက်ပွဲစစ်ကောင်စီတပ်တဆုံမှုများဒီကြောင်းပြစ်ကူပေးတုံပြန်ဆိုတဲ့တဲ့အပါဝင်နောက်ဆုံးရသတင်းများကိုတင်ဆက်ပြီးသွားမှာဖြစ်ပါတယ်ရှင်။မကွေးတိုင်းစောမြို့နယ်စံပြခြေရွာအနီးတွင်ဒေသခံပြည်သူကကွယ်ရေးတပ် PDF များနဲ့စစ်ကောင်စီတပ်တို့တိုက်ပွဲများပြင်းထန်စွာဖြစ်ပွားခဲ့ကြောင်းစောဒေသခံတို့ကပြောသည်မတ်လ30ရက်ယနေ့3နာရီခွဲကတိုက်ပွဲဖြစ်ပွားခဲ့ရာစစ်ကောင်စီတပ်ကလေရင်ဖြင့်၄ချိန်ခွဲက၃ချိန်ဖြစ်ကူပေးတိုက်ခိုက်ခဲ့သည်ဟုဆိုသည်စကားစာပေမှာအကြအဆုံးများ၍လေချောင်းကူညီလာကြောင်း PDF များဘေကင်းစွာဆုတ်ခွာနိုင်ကြောင်းကြားသိရဟုဒေသခံကပြောသည်ယနေ့ည9နာရီခန့်တွင်စစ်ကောင်စီတပ်ကစံကြီးရွာအနီးရှိစစ်ဘေးရှောင်စခန်းကိုမီးရှို့နေသည်ဟုဆိုသည့်အဆိုပါစစ်ရှောင်စခန်းသည်ချင်းပြည်နယ်မှစစ်ဘေးရှောင်လာသူများနေထိုင်သည့်စခန်းဖြစ်သည်ဟုဆိုသည့်စစ်ကောင်စီတပ်သည်အဆိုပါဒေသ၌စစ်ကြောင်းနှစ်ခုဖြင့်စစ်ကြောင်းထိုးလှုပ်ရှားနေခြင်းကြောင့်ဒေသခံများတင်းရှောင်နေကြရသည်။နောက်ထပ်တင်ဆက်ပေးသောမဲ့တည်ရင်ကြောင်းအရာကတော့free power ဓာတ်ငွေရည်တင်တင်မောမြန်မာပြည်မှာထွက်ခွာဆိုတဲ့တည်ရင်ကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။LNG မှတအားထုတ်လုပ်မှုမရှိတော့၍မီးပုံပြတ်တော်မူဟုနေရစစ်စွမ်းအင်ဝန်ထမ်းတချို့ပြောတရုတ်အခြေစား CNTIC V Power ကုမ္ပဏီ၏နေရစစ်တအားထုတ်လုပ်ပေးခဲ့သော LNG ဓာတ်ငွေ့ရည်တင်သင်္ဘောသည်စားကြုပ်သက်တမ်းနှစ်နှစ်ကျော်ကျန်နေသေးတော်လဲမြန်မာစစ်ကံမှယနေ့ပြန်လည်ထွက်ခွာသွားသည်အဓိက NLD လက်ထက်မှသူကတယူနစ်200လောက်နဲ့ဒီလဝါဆက်မှုစုံကို24နာရီမီအပြည့်ပေးမယ်ဆိုပြီးတင်လာအောင်ခဲ့တာဖြစ်ချင်တော့အာနာသိမ့်မီနိုင်ငံရေးမတည်မငြိမ်နဲ့စီးပွားရေးအရာလဲဒေါ်လာဈေးအပါအဝင်ပတ်ပေါင်းစုံအချက်ရိုက်လာတော့ဘလို့မှတောက်မခံနိုင်ဘူးအဲ့ဒီစီမံကိန်းခေါင်းကင်ကဥပိုင်မဲချောင်းပွဲစားအနေနဲ့စားချုပ်ချုပ်ထားတာကဥစီရသူရမောဥစီတဲ့ဈေးရဟန်ဆိုစီဝေးကုမ္ပဏီပါဟုနေရာစစ်စွန်အာဝန်ကြီးဌာနအရာရှိတဦးကဖိပက်ဆက်ရင်တည်င်းဌာနသို့ပြောသည်ရေယာတီလျက်စစ်ထအားလိုအပ်ချက်အားဖြစ်စီပေးနိုင်စေရန်အယက်သာအစိုးရကတဘာဝဓာတ်ငွေ့ရည် LNG မှာလျက်စစ်ထုတ်လုပ်ရန်အတွက်ဓာတ်ငွေ့ရည်တင်သင်္ဘောမှာ2020နိုဝင်ဘာလတွင်စိုက်ကပ်ခဲ့သည်ထိုသင်္ဘောများသည့်တဘာဝဓာတ်ငွေ့ရည်အားအသုံးပြု၍လျက်စစ်ထအားထုတ်လုပ်ခြင်းစီမံကိန်းအားမြန်မာနိုင်ငံတွင်ပထမဆုံးစီမံကိန်းအဖြစ်ရွေးကောက်ခံအယက်သားအစိုးရကဆောင်ရွက်ခဲ့ခြင်းဖြစ်သည်။တနည်းလည်းမဂါဝတ်350ထုတ်လုပ်မည့်တိလဝါစီမံကိန်းနဲ့မဂါဝတ်400ထုတ်လုပ်မည့်တာဂီတာစီမံကိန်းတို့ကို2020နှစ်ကုန်ပိုင်းတွင်စတင်လည်ပတ်ရန်၅နှစ်စာချုပ်ချုပ်ဆိုခဲ့သည်။သို့သောစစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီကနိုင်ငံခြားငွေပေးချေနိုင်ခြင်းမရှိသောကြောင့်2021ဇူလိုင်လတွင်စီမံကိန်းများရပ်ဆိုင်ခဲ့သည်ထို့သို့ရနာထားရမှပြန်လည်မလည်ပတ်နိုင်တော့သဖြင့်တီလဝါစိတ်ကံဒေသအကွက်အမှတ်14 Dolphin Jetty ၌နှစ်နှစ်ကျော်ရနာခဲ့သောအဆိုပါစွမ်းအင်တင်မော်သည်မြန်မာနိုင်ငံကမတ်လ30မိနစ်ပိုင်းပြန်လည်ထွက်ခွာသွားပြီဖြစ်ကြောင်းစွမ်းအင်ကုမ္ပဏီအရင်းမြစ်များကပြောသည်မြန်မာစွမ်းအင်လောကကိုတစ်ခေတ်ပြောင်းလဲစေတဲ့ဒီတင်မော်ပြန်ထွက်သွားတာစိုက်အင်ကနာကခေနောက်ပြန်ဆွဲသွားတာပဲအယသာအစိုးရလက်ထက်အပြောင်းလဲတွေအကုန်ရပ်တန့်သွားတာပါပဲဟုစွမ်းအင်ကုမ္ပဏီတခုက Managing Director တဦးကပြောသည်စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်အဖွဲ့ဝင်တဦးကလည်းအဓိကကတော့တရုတ်ကိုယ်တိုင်ကသူတို့အကျိုးစီးပွားထိလာတော့သူတို့လည်းအရှုံးခံမလုပ်ပေးနိုင်ဘူးစာချုပ်ဆိုတာလည်းလက်ရှိအနေထားအရအာမခံချက်မှမရှိတာဆိုတာကတရုတ်ဖြစ်နေတာကိုဟုလူလူတွေဦးတို့ပြောသည်ထိုစီမံကိန်းရနာမှုကြောင့်နေရာတွေတွင်လျှက်စစ်တပ်အားပြတ်ထောက်မှုများပုံမှန်ဆိုးရွားလာမည်ဖြစ်ကြောင်းလည်းလျှက်စစ်နယ်စွမ်းအင်ဝန်ကြီးဌာနအရာရှိကပြောသည်ကျွန်တော်တို့သိသလောက်ဆိုဒီနှစ်အတွင်းစစ်တပ်ကအာဏာသိမ်းထားစဉ်အနည်းဆုံးမကောက်ဝတ်350လောက်ပေးနိုင်တာကို50လောက်ပဲသူတို့ပေးတယ်။နောက်2020ခုနှစ်ကဆို6လလောက်ဒီအတိုင်းမပေးပဲတွက်ချင်မကိုက်ဘူးဆိုပြီးရပ်ထားတာဟုအထက်ကလျှက်စစ်နယ်စွမ်းအဝန်ကြီးဌာနအရာရှိကပြောသည်။ကမ္ဘာLNG ဈေးနှုန်းမြင့်တက်လာခြင်းပြည်တွင်း၌အမေရိကန်ဒေါ်လာလဲလှယ်နှုန်းမြင့်တက်နေခြင်းလျှက်စစ်ဝယ်လိုအားကျဆင်းခြင်းနဲ့ဝန်ကြီးဌာနဘက်ကလျှက်စစ်တပ်အားများကိုအေးချေရန်အခက်အခဲရှိလာခြင်းတို့ကြောင့်ထိုစီမံကိန်းများရပ်ဆိုင်ရခြင်းဖြစ်သည်ဟုစစ်ကောင်စီလျှက်စစ်ဝန်ကြီးဌာနမှအရာရှိတဦးကလည်းမှတ်ချက်ပေးသည်
ဒီမှာနိုင်ငံတွင်စစ်တပ်အာဏာသိမ်းပြီးနောက်လျှက်စစ်ခံတော်တွင်စိုးရွားစွာထိခိုက်လာပြီးရန်ကုန်မြို့အပါအဝင်မြန်မာတပ်နိုင်ငံကိုလျှက်စစ်မိကိုတရက်လျက်နိုင်ပိုင်းသာဖြန့်ဝေပေးနိုင်တော်သည် ကေအစစမီမြပြခဲ့တော်နေပြီးရွေးမယ်စစ်ကောင်စီကမတ်လမှစ၍အလဲချာမီပေးနိုင်တော်သည် ပြီးဆိုရွာစွာပြတ်တောက်နေတော်လဲအာနာသိန်းခေါဆောင်ကလည်းစစ်ကောင်များတင်သွင်းအသုံးပြုကြရန်အချင်းချင်းပြောဆိုနေပြီးစစ်ကောင်စီနဲ့နီးစပ်သောလုပ်ငန်းရှင်များကစစ်ကောင်စီအကြိုက်လျက်စစ်ကောင်များတင်သွင်း၍နေပြီးတော့ရန်ကုန်တွင်တအားသွင်းရန်နေရာတချို့တည်ဆောင်နေပါရဲ့ရှင်။ကရင်အမျိုးသားအစည်းအရုံးခရရန်ယူဖာဖို့ခရိုင်မြန်မာထိုင်းနယ်စပ်ရှိစစ်ကောင်စီ၏မဲခါထတပ်စခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ
People's Supreme Tanado a debut pijadi. Second thing by Naimu, a desi chini miago, select me mianta se piti, make ta, sikonsi, the second will me shoe like be pija, selwen preska, double net a guap of yadi. To again, sikonsi, the guard liyem yan layo geja, hidagan the name you go go guap of yata dole. Nijang takai mulu song chin, she mishi go pop yamatavi, yen in a net chow na ikanga. Lenetji, lenenge, atemia jayabi. E tu ta, sis shang sakama, didag and chu, lin shang niadi hu, sis shang, a chu go gabi. Selwen preska, pop yadi. Asuba, me kata, does a candy. Yama tine said, then lim y can be night, did she di. Sikonsi sakam tidi. Siana, they mean out here and edit them hung a guard, look on any adrenchi, sikonsi does a camya go back, I think by layashia. Selepi, gayen bineshi, yawri gongdwe yi songgu daikai chenli. My medal loya piti hu, sikongsi yi, bianjari da wengen, bujok so minton piosu e dringo den sabi mawe pibarashi. Gayen bine, yawri gongdwe yi songgu daikai chenli, sinjian hu gen medal loya, ajambat loya, my medal loya piti lu, luda masendo loya pita, sikongsi yi, dring to bian yi afwe, gongsang, bujok so minton ga piojadi. ยาวริกงด้วยยี่ส่งอปาวินสิกองสีและเอาแขนติงแงนีนาวเยสักแค่ยาวริมิวอัตวัดในยาควนสังอาจจะจงรู้มิวชีข้ามายาง่ายาลิสังอาข้ามายาง่ายาลิสัยชาวแต่เย็นทุกูลีเกดิแมชลานสังอาเย็นเนเนปายนุยเคียนเอลิบูบังตะพวยมาตะแบงเนเทไตไข่เกจินชิติทุดูวิญยาวซีเนไตไข่เกยาสิกองสีตะพวยวินอันยาพยาติส่งเทปีและเนเคียนยาเนตุสิกองสีตะพวยวินอชู เอเชียนแฟนซีแข่งยาตะเพียงเคียนเอลีบูบังตะเพื่อดูโกสิกองสีมาเลยยิ้มยาเพียงเปลี่ยนเล็บที่ขัดอากาศเกจ้าที่ชี้ยาดีเนื้อวดีกงด้วยยีสแคนดีดีดาวพุ่มผิวตูเตยีเนดีดาวแกนจีดูมยาซีวายีพุ่มผิวตูเตยีด้วยที่กำมีโกสังเนปีดีเนียเพียบีลงแง้มยาสวากุเล่แผ่นดีเป็นนายเจ้าผู้เจ้าสมเป็นทงกาสิกองสีวาราเพียงตะเรียนสามารถเซ็นเดียวแกดีเอดีเนียโกอธิการใต้ไข่ตากาเซ็นเจมุกเกมเมเรลเลยเอเจมเมเลยเอดีดาวแกนวินเนปีเนนายเงินพุ่มผ